ဇရုတ်ရခြင်းမြောက် Emperor ရန်ကုန် LGBT ပွဲတော်ကိုဇန်နဝါရီလ29ရက်နေ့ကစတင်ပြီးသခင်မြတ်ပန်းချံမှာကျင်းပနေပါတယ်။ရုပ်ရှင်ပွဲတော်ဖွင့်ပွဲနေ့မှာဂိမ်းစီစဉ်တွေ LGBT တွေရဲ့ဖျော်ဖြေမှုစီစဉ်တွေစူရောဖြူဖြူကျော်သိန်းရဲ့တီဆူဖျော်ဖြေမှုတွေနဲ့သူရဲကောင်းစုချီးမြှင့်ခြင်းစီစဉ်တွေပြုလုပ်ခဲ့ပါတယ်။လူတစ်ယောက်နဲ့တစ်ယောက်ချစ်ချင်းမြတ်တာကိုဖော်ထုတ်ပြသတာချက်စီရမလို့ပဲဒိန်းသူချစ်သူ LGBT လူငယ်လူလတ်နဲ့လူကြီးတွေအားလုံးကိုယ့်ရဲ့ True Color ကိုယုံကြည်မှုချစ်ချစ်ပြသဖို့ဒါရိုက်တာလှမြတ်ထွန်းကတိုက်တွန်းပါတယ်။ဒီနေ့ဒီနေ့ဒီကကျွန်တော်တို့ theme coming out ပေါ့နော်ဆိုဟိုလူတရားနဲ့တယောက်ချက်ချင်းမေတ္တာကိုဖော်ထုတ်တာဟိုဆက်စရာမလိုဘူးဟိုဘာမှလည်းမားတာမဟုတ်တဲ့ကြောင်မလို့ရေးချီရဲတဲ့အဲချီရဲတဲ့အခြေအနေကိုကျွန်တော်တို့တွေဟိုအဓိကဟိုဖော်ထုတ်တယ်ပေါ့နော်ဟိုအဓိက highlight လုပ်တယ်ပေါ့နော်ဆိုတော့ကိုဘာကြီးတနေနေဥမာကို gay ပဲဖြစ်ကို lesbian ဖြစ်ကို transgender ဖြစ်ကိုဟိုဆရာဝန်ပဲဖြစ်ကိုဟိုဘယ်လိုပြောမလဲဟိုဆရာမပဲဖြစ်ကိုရဲ့ဖြစ်တည်လာမှုပေါ့ကိုရဲ့ရွေးချယ်မှုပေါ့ကိုဟိုဘယ်လိုပြောမလဲယုံကြည်မှုရှိနေပြီမြင်မှာနဲ့ရက်တည်လာနိုင်မှုထွက်လာနိုင်မှုအရေးကြီးတယ်အဲဒါကြောင့်ကျွန်တော်တို့ကဒီနေ့မှာဒီလူငယ်တွေ LGBT လူငယ်တွေပြီးလို့ရှိရင်လူလက်တွေလူကြီးတွေအကုန်လုံးပေါ့နော်ဆိုတော့ကိုရဲ့ True Color ကိုဟိုထွက်လာနိုင်အောင်ကိုကကိုဟိုယုံကြည်မှုရှိနေရက်တည်နိုင်အောင်ကျွန်တော်တို့အားပေးရအနေနဲ့ကျွန်တော် coming out theme တွေကျွန်တော်တို့လုပ်တာဖြစ်ပါတယ်ခင်ဗျာအရှပစိဖိတ်ပေါ့လူတစ်ပြည် ASEAN အရှပစိဖိတ်မှာရှိတဲ့ LGBT ရုပ်ရှင်ဇာတ်လမ်းအတူတွေအရှိတွေ documentary ရုပ်ရှင် documentary film တွေကိုကျွန်တော်တို့ထည့်ပြီးတော့ကျွန်တော်တို့ဟို screen လုပ်တယ်ပေါ့နော်ပြတယ်ပေါ့နော်ပြီးလို့ရှိရင်ဒီတခြားအနောက်နိုင်ငံတွေမှာရှိတဲ့ဟိုသူတွေဟိုရုပ်ရှင်ကားတွေကိုလည်းအတူတွေအရှိတွေကိုကျွန်တော်ပြတယ်လို့ရှိပါတယ်ခင်ဗျာမြန်မာနိုင်ငံမှာလိင်တူချစ်သူတယောက်ဖြစ်ရတာအနှင်ကန်ဘဝဖြစ်နေပြီးဘလို့နည်းနည်းအမြင်မကြည့်ဘူးလို့ဆိုလာသူကတော့ကျွန်တော်တို့ရဲ့ပုံစံနဲ့ character နဲ့သူတို့ရဲ့လူမျိုးရှိမှသွားဖို့ဆိုရင်အဲဘယ်လိုပြောမလဲကျွန်တော်တို့တဘာဝနဲ့စန့်ကျင်တယ်ဆိုပြီးကျွန်တော်တို့ဘာလို့ပြောမလဲနေနေပြီးတော့အဲတချို့လူဆိုရင်ဗောနော်စော်ကားတင်ကြတယ်ဗောနော်ကျွန်တော်တို့အဲစကားနဲ့တမျိုးဗောနော်အမူအရာနဲ့တမျိုးစော်ကားကြတယ်ဗောအဲ့လိုခါတယ်စော်ကားတဲ့ခါမှာကျွန်တော်တို့တွေကလောကအဲ့ချိန်မှာဘယ်လိုပြောမလဲအရင်စိတ်ထိခိုက်ရတယ်ဗောတစ်ခါတည်းကျရင်ငိုရတယ်ဗောနော်အဲပြောရမယ်ဆိုရင်ဒါနိုင်ငံသားမှာဆိုရင်တခြားတော့နိုင်ငံတွေဆိုရင်တော့ဒါလက်ခံပေးကြတယ်ဗောနော် LGBT ကိုဒါပေမဲ့လည်းကျွန်တော်တို့လိုဒီမြန်မာနိုင်ငံဗောနော်ရှေးယိုးဆွဲတွေများတဲ့နိုင်ငံမှာဆိုရင် LGBT ကိုလက်ခံပေးဖို့ဆိုတာအရင်ကိုတော်တော်လေးကိုစူးစမ်းယူရမယ်လို့ထင်တယ်ဒီလိုပွဲလေးညများလုပ်ပေးမယ်ဒီသူတွေနဲ့ညများတီးထုတ်ခွင့်ပေးမယ်အဲပတ်ဝန်းကျင်နဲ့ညများတီးထုတ်ခွင့်ပေးမယ်ဆိုရင်အဲပတ်ဝန်းကျင်ကလူတွေအားလုံးကလည်းကျွန်တော်တို့လိုနားလည်ပြလာနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်